မတို့ရှန်ကုန်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့ဗဟုမြေစင်းဖွံ့ဖြိုးမှုလေ့ကျင့်ပညာပေးရေးသင်တန်းကြောင်းပေးမအုပ်ချုပ်မှုဆောင်ဖွံ့ဖြိုးအခမ်းအနားကျင်းပတဲ့သတင်းပဲဖြစ်ပါတယ်။စိုက်ပျိုးရေး၊မွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာန၊လေယာဉ်စီမံခန့်ခွဲရေးနဲ့စီရင်ဦးစီးဌာနဗဟုမြေစင်းဖွံ့ဖြိုးမှုလေ့ကျင့်ပညာပေးရေးသင်တန်းကြောင်းပေးမအုပ်ချုပ်မှုအဆောင်ဌာနချုပ်ယုံအစအဦးဖွံ့ဖြိုးအခမ်းအနားကိုမေလ3ရက်နေ့နဲ့ပိုင်းကအဆိုပါကျောင်းတည်ရှိရာတိုက်ကြီးမြို့နယ်တွင်ကျင်းပပါတယ်။ရှေးဦးစွာစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးတင်ထွတ်ဦးကအဖွဲ့အမှစကားပြောကြားရမှာဗဟုမြေစင်းဖွံ့ဖြိုးမှုလေ့ကျင့်ပညာပေးရေးသင်တန်းကျောင်းဟာလေယာဉ်စီမံခန့်ခွဲရေးနဲ့စီရင်အင်ဦးစီးဌာနရဲ့မြေစင်းပညာနဲ့လေယာဉ်ကဏ္ဍဆိုင်ရာကိန်းဂဏန်းများကောက်ယူပြုစုရေးပညာရပ်များကိုပူးတွဲတင်ကြားပေးသောကျောင်းဖြစ်သလိုမိမိတို့နိုင်ငံအတွက်လည်းအခုကျောင်းမျိုးတစ်ကျောင်းသာရှိပါကြောင်းလေယာဉ်စီမံခန့်ခွဲရေးနှင့်စီရင်ဦးစီးဌာနအမှုတန်းအရာတန်းများအနေဖြင့်ဒီကြောင်မှာမဖြစ်မနေတင်နန်းတယောက်တင်ကြားရမှာဖြစ်ပြီးတင်နန်းတယောက်ပြီးစီမှာသာဌာနအရာတန်းအမှုတန်းများအနေဖြင့်လုပ်ငန်းဝင်မှာတာဝန်ထမ်းရွက်နိုင်မှာဖြစ်ကြောင်းလေယာဉ်ကဏ္ဍဆိုင်ရာစည်ရင်းအင်ကိန်းကနန်းအချက်လက်များမှန်ကန်စွာထုတ်ပြန်တင်ပြနိုင်မှာသာလျှင်နိုင်ငံတော်ရဲ့လေယာဉ်ကဏ္ဍဆိုင်ရာစီးပွားရေးတိုးတက်နှုန်း GDP ကိုမှန်ကန်စွာဆက်လက်တွက်ချက်နိုင်မှာဖြစ်ကြောင်းတင်နန်းကြောင်တွင်လုပ်ငန်းပန်းဆိုင်ရာစွမ်းဆောင်ရည်မြှင့်တင်ခြင်းတင်နန်းများကိုလည်းခွင့်ပြုရန်ပုံငွေပေါ်မူတည်ပြီးအခါအားလျော်စွာတင်ကြားပေးလျက်ရှိကြောင်းအဆင့်တန်းပြီးစွမ်းဆောင်ရည်မြန်မာတို့ဝန်ထမ်းများဆင်ဆက်မပြတ်မွေးထုတ်နိုင်ရေးနဲ့အစအဦးရေရှည်တည်တံ့ခိုင်မြဲရေးအတွက်အားလုံးဝိုင်းဝန်းကြိုးပမ်းဆောင်ရွက်သွားကြရန်လိုကြောင်းပြောကြားပါရစေ။အဒီနောက်ပြည်ထောင်စုဝန်ကြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်း၊လုံခြုံရေးနှင့်နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးဝင်းတင့်၊ရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပိုထင်းနှင့်တာဝန်ရှိသူများကဗဟုမြေစင်းဖွံ့ဖြိုးမှုလေ့ကျင့်ပညာပေးရေးသင်တန်းကျောင်းပေးမအုပ်ချုပ်မှုဆောင်ဌာနချုပ်ယုံအစအဦးတင်အားဖေးချိုးဖြဲ့၍၎င်းပြည်ထောင်စုဝန်ကြီးနဲ့ဝန်ကြီးချုပ်တို့ကအစအဦးသိဆိုင်မှုအားဆက်ကလုံနှိပ်၍၎င်းဖွင့်လှစ်ပေးကြပါရယ်ဆက်လက်ပြီးပြည်ထောင်စုဝန်ကြီးနဲ့ဖွဲ့ဟာစုပေါင်းမှတ်တမ်းတင်ဓာတ်ပုံရကူးကြပြီးကပီးမော်ကွန်အားအမွှေးနှံသားရေးများပတ်ဖြန်းပေးကြပါရယ်အဒီနောက်ပြည်ထောင်စုဝန်ကြီးနဲ့ဖွဲ့ဟာအစအဦးသိတွင်လှည့်လည်ကြည့်ရှုစစ်ဆေးပြီးတင်နန်းကျောင်းရဲ့အကြောင်းအကြီးကလုပ်ငန်းဆောင်ရွက်မှုအခြေအနေများကိုရှင်းလင်းတင်ပြရာလေယာဉ်စီမံခန့်ခွဲရေးနှင့်စီးအင်းဦးစီးဌာနညွန်ကြိုက်မှုကြောင့်မှလိုအပ်သည့်များကိုဖြည့်ဆွက်ရှင်းလင်းတင်ပြကြောင်းသိရပါရရှင်ဒီသတင်းကိုတော့စမ်းကြော်ဦးကပေးပို့ထားပါပဲဖြစ်ပါတယ်